အားလုံးပဲမင်္ဂလာပါရှင် LS Go Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဆိုင်းဆရာအခါစော်ရေးသားထားတဲ့ဆုံးတီချီဥပဒါနဲ့ရောဂဇုံမော်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်စပားတွေအတော်ရင့်ပြီးတော့တီးတော့မယ်ချိန်ပေါ့ဗျာဒီလိုချိန်ဆိုရင်တော့စပားခင်းထဲမှာပေါင်းတွေအတော်ပွားထားတဲ့ချိန်ပေါ့ဗျာစပားမသိခင်ပေါင်းလိုက်တမန်ထိုးတော့မှာပဲစပားတွေတီးအားဖွင့်အားကောင်းတာမဟုတ်လားလေတော့ထဲမှာပေါက်တဲ့ပေါင်းမင်တွေဆိုတာကကျတို့အတွက်တော့စားစရာပင်တွေပေါ့ဗျာစားလို့မရတဲ့အပင်ဆိုရင်လေနွားစာကြွေးဖို့ယူလာခဲ့တာပေါ့လေကင်းထဲမှာထမင်းစားရတာကကျွတ်ကတော့ပြောတယ်လေထဲထမင်းစားတဲ့အခါအတို့မြုပ်ကတော့လောလောလတ်ခုထားတဲ့အရွက်တွေကိုတို့ချစားကြတာပေါ့ဗျာဥပဒါရဲ့လေခွက်ထိန်တာမှာညောင်မင်းလေးတပင်ပေါက်နေရဗျညောင်မင်းစရံကလည်းအဖြစ်မြန်နေမဟုတ်လားမိုးဥကြရုံကတတိမထားပေမဲ့အခုမိုးနှောင်းရောက်ကနေတော့ညောင်မင်းလေးကလူတရက်လောက်ရှိနေပြီအရွက်ညွန့်တွေကလည်းနှုတ်ဖက်နေရပဲဗျာတရက်တော့ကျုပ်လည်းအဲ့ဒီညောင်မင်းလေးကိုသွားကြည့်မိတယ်ညောင်မင်းကညောင်ချက်မဲအငယ်မရဲ့ဟုတ်ပါရဲ့အဖူးလေးတွေဆိုနှုတ်နေရပဲနေ့လေထမင်းစားရင်တော့ညောင်ချင်လေးတို့စားမှထင်တယ်ညောင်ချင်ရဲ့အရွက်ကတခြားညောင်ရွက်တွေနဲ့မတူဘူးဗျသူကခက်ဝန်းဝန်းရှိတယ်အရွက်ထွက်ပြီးတော့အရွက်တွေမပြန့်ခင်မှာအလေးလေးတွေဖြစ်နေတတ်တယ်ဒါကိုကျွတ်တို့ကအဖူးလို့ခေါ်တာပေါ့ဗျာညောင်ချင်ဆိုတဲ့အတိုင်းသူ့ရွက်ကချင်းချင်းပမှန်ကလေးဗျအရွက်ကျန်းသွားရင်တော့အဖန်တက်များသွားပေမဲ့အရွက်နှုတ်တဲ့ခုနကလိုအဖူးလေးတွေဆိုရင်တော့အချင်းဆူးတာပေါ့ဗျာအဲ့ဒါကိုငပိကျက်ကလေးနဲ့မြှုပ်ပြီးစားလိုက်လို့ကတော့ချင်းချင်းမွမွေးကလေးဗျလူတရက်မရှိတရှိပင်လေးကအကိုင်းခက်တွေကလည်းဝေးလို့ဗျကျုပ်ကရှားတဲ့ပေါင်းလိုက်ရမှာမလို့အငယ်ဆုံးညမကိုခူးခိုင်းခဲ့တာပေါ့ဗျာညောင်ချင်ဘူးကတိတ်မရှိပေမဲ့တနက်စာတော့စားလို့တယ်ဗျဥပဒါကြီးထမင်းစားတော့မယ်ပြုတ်ကျုပ်အော်လိုက်တာနဲ့ဥပဒါလည်းသူ့သေးတဲ့ကနေဒံဥစုပ်ကလေးကင်ပြီးထွက်လာတော့တာပဲအခုနောက်ပိုင်းတော့ဥပဒါကထမင်းစားတိုင်းကျုပ်တို့နဲ့အတူတူလာစားလေးရှိရဲ့ဗျကျုပ်တို့တဲမှာကရေမိအစုံကိုဗျနုညာညမကဖယုံပွင့်နဲ့ဖယုံသီးကင်းလေးတွေပြုတ်တယ်။အငယ်ဆုံးညမကတော့ညောင်ချင်ဘူးလေးတွေကိုရေးစိန်အောင်တော့စီးတယ်ပေါ့ဗျာ။အမေထည့်ပေးလိုက်တဲ့ခရမ်းကျင်သေးငရုတ်ဆက်ဟင်းလေးနဲ့ဆိုတော့စားလို့တိတ်လိုက်တာပေါ့ဗျာ။ငပိကြက်ခွက်ကိုအလေမှချပြီးတော့ကျွတ်တော်ဝိုင်းထိုင်ပြီးတော့စားကြတာပေါ့။ထမင်းကိုတစ်လုံးစာပြင်ပြီးတော့ထမင်းအောက်တဲကိုညောင်ချင်ဘူးလေးထိုးမြုပ်ထည့်ပေါ့ဗျာ။ပြီးတော့အပေါ်ကခရမ်းကျင်သေးငပိကြက်ကလေးစမ်းပြီးတော့ငကြောက်တစ်ဖက်နဲ့ပါးစပ်ကိုထိုးထည့်ဝါတာပေါ့။ညောင်ချင်ကချင်းဆူးဆူးဆိုတော့စားလို့မြင်တာပေါ့ဗျာ။တို့မြမစကားမှာအတို့မျိုးဆိုတာရှိတယ်ကွာအတို့ဆိုတာကတော့တခွားသေးလို့အသီးတွေပေါ့ကွာငပိရေငပိကြက်နဲ့တို့တို့ပြီးစားရတာ ਉ အမျိုးဆိုတာကတော့အခုလို့အသေးမွှားအရွက်ကလေးတွေခေါ်တာကွာထမင်းနဲ့မြုပ်ပြီးတော့စားကြရဲပေါ့ကွာဥပဒါကစားနေရင်လည်းစကားစားတယ်အတို့ပဲဖြစ်ဖြစ်အမျိုးပဲဖြစ်ဖြစ်ကျတို့ကတော့အကုန်ဆွဲတယ်ဗျာဥပဒါညောင်ချင်စားပါအောင်လားနှုတ်ဖက်နေရပဲကျုပ်ကညောင်ချင်လေးတွေလှမ်းပြတော့ဥပဒါခေါင်းခါတယ်နေပါစေကွာမင်းတို့လူငယ်တွေပဲစားကြငါတို့ကတော့အသက်ကြီးသွားလို့ထင်တယ်အချင်းစားရင်တွားရီကျိမ့်နေဟာဥပဒါတော့အကိုကြီးဖယုံခင်းနဲ့ကကျုံညမခူးပြီးပြုတ်ထားတဲ့ဖယုံသီးကင်းနုနုဖက်ဖက်ကလေးနဲ့ကရင်တွေ့နေရပေါ့ဗျာစားတော့ပြီးတော့တညက်ခဲကလေးကပြီးထမင်းလုံးစီနေရပေါ့ကျတို့ကတော့စားတော့ပြီးအလုတ်တမ်းမလုံးချင်ဘူးနိုင်ဝက်တနိုင်လောက်နားနေကြသေးရအဲ့ဒါကိုထမင်းလုံးစီရဲခေါ်ရဲပေါ့ဗျာအငငယ်ကောင်ဆိုရင်လေထဲကထရန်ကိုမှုပြီးတခေါခေါနဲ့အိမ်မောတော်ကြနေပြီပေါ့ဗျာအိမ်လဲအိတ်ချင်စရာကိုဗျထမင်းစားပြီးတော့ဘိုက်ကလည်းလေးလာပြီလေခွင်တဲဖြတ်တိုက်လာတဲ့လေးကလည်းတဖြူဖြူဆိုတော့မျက်စိကအလိုလိုစင်းကြလာတာဗျအငယ်မနှစ်ယောက်ကအသက်မတိမ်မရင်အပြင်အခုနှစ်ယောက်လုံးအပြူပေါက်တွေဖြစ်လာပြီဆိုတော့ကျွတ်တို့နဲ့တိတ်မတွဲတော့ဘူးသူတို့ညီမချင်းချင်းတွတ်ထိုးပြီးတော့တခိခိနဲ့ရင်းနေတက်တာပဲကျုံနဲ့ဥပဒါကတော့တဖွဲ့ပေါ့ဗျအငယ်မတွေကတော့လေထဲနောက်ဘက်မှာထိုင်နေကြရင်တခိခိနဲ့ရင်းနေကြတာပဲနောက်တော့တခိခိကနေတဝဝနဲ့ဖြစ်လာတော့တာကျွတ်တို့စကားတန်နဲ့ဖုံးလာပြီးတော့အတော်ဆူလာလို့ကျုပ်ပြင်ကောင်းလိုက်ရသေးတယ်ဟဲ့ကောင်မလေးတွေနင်တို့ကလည်းမင်းကလေးတွေဖြစ်ပြီးတော့တိတ်ရီတာပဲတူတူတိတ်တိတ်နေကြစမ်းကျုံငေါလိုက်ပေမဲ့တိတ်မသွားတဲ့ပြင်မျောစလုံးကတဝဝတဟားနဲ့ကိုရှိတော့တာပဲကျုံလဲကျုပ်ပြောတဲ့စကားကိုအလေးမထားရကောင်းလားဆိုပြီးတော့ဒေါသထွက်ပြီးလေထဲနောက်ဘက်ကိုထွက်ခဲ့တာပေါ့ဗျာလေထဲနောက်ဘက်ထင်းပုံနာမှာအငယ်မနှစ်ယောက်ကခွတ်ထိုးခွတ်လန်ရှိနေတာဗျာအငယ်ဆုံးညီမဆိုရင်မြေပေါ်မှာပက်လက်လန်နေပြီးတော့ဘိုက်ကိုနှိမ့်ရင်ရှိနေတော့တာကျုံလဲသူတို့ရှိနေတာကိုစိတ်ဆိုးနေရင်ကနေဘာကြောင့်မှမသိဘူးစိတ်ထဲမှာရည်ကျင်လာတာပြုတ်သူများရည်နာတွေ့ရင်လိုက်ရည်ကျင်နေဆိုတာမျိုးဖြစ်မှာပေါ့ဗျာရီဂျနာကလည်းအောက်ထားလို့မကောင်းမှုဆိုတော့ကျုပ်လည်းရီချလိုက်တာပေါ့ကျုပ်လည်းအငယ်မရီတာကိုကြည့်ပြီးတော့လိုက်ရင်မိတယ်နို့ညာညမကကျုပ်ကိုလက်ညှိုးထိုးပြီးတော့ရီပါရောရီတာကလည်းဦးလိုက်တင်းလိုက်ပဲဗျာမနာတဲ့ရီနေရင်နဲ့နောက်တော့မျက်ရည်တွေပါသူ့အလိုလိုကျလာတာဗျာဗဇက်ဆိုရင်စိတ်လို့မရတော့ဘူးနောက်တော့ဥပဒါကကျုပ်နောက်ရှောက်လာတယ်ဟဲ့ဒီမော်နှမတွေဘာလို့ခွတ်ထိုးခွတ်လန်ရီနေကြလဲငါလည်းပြောပါအောင်ဟာငါလည်းရီချင်လို့ဥပဒါကျုပ်ပကုန်းကိုကင်ပြီးသူ့ဘက်ကိုဆွဲလဲလိုက်တော့ကျုပ်လည်းဥပဒါမျက်နှာကြိုကြည့်ပြီးတော့ရီတော့တာပဲဗျာဥပဒါကတော့ကြောင်စီစီနဲ့ရီနေတဲ့ကျုပ်တို့တောင်းရကိုကြည့်နေတယ်ဘာလို့သဘောကျနေရလဲကွာကြီးကျုပ်လည်းပြန်ပြောဖို့လုံလိုက်ပေမဲ့
Sakao pyo ma yao bya. Saite ma le shi jen ni ane. Sakao ma pyo nae mene shi ne mi ra. Shi yin shi yin bai tui ong ten la re bya. Nu nya ma so yin mo bi ro tamalu chamalu pya toa ra. Chou le bai ko ne bi ro ka go kain ta ya re. Shi ya ra uri na re so la da miu pyo ra ni ma bya. Kam ya ro jang mu jen ma jang mu me no. Se mene lao shi lai ta ne bai tui ka ong ten la ra. Shi ba miya yin ngu ya ta te re la kao ya. Uba ta pyo bi me chou ka ro a shi ma jya to bya. Nao do chou le tain cha toa ba yo. ไทนาร้องเสียงนี้ได้ยังบ้างชีนี้เนี่ยอาจจะช่วยจะลาบ้างอยู่อุบาตาจงเงยได้ก่อนแล้วเนี่ยพูดเทไรต่อมาจงเลยบรรลุจิตจิตต่อมาไม่ตีไปเนี่ยอาจจะยัดตัวเราเลยเฮ้ยแล้วก็เมนูหากามเข้าตรงเนาะเนี่ยจิมาจีนทุ่นลุ่นนี่แหละนุ่นยันยามาเอาเลยอุบาตากันแล้วเนี่ยพูดเทไรเด้ดีรู้มาตัวเลยอาจจะยัดไปอาจจะก่อนมันได้ช่วยยาร์บ้างอันเงี้ยมาประคองกูเลยเปล่าเลยอ่ะอันเงี้ยมาว่าอาจจะยัดตัวเลยเมนูเราจะคุกคุกมาหนึ่งวิ
bari lo tada le. Adalo me lai do chok le ta hii ne ngu cha lai do ta be bia. Say te ma le jan wa ne re. Chok ngu ro chok nyama niyo ka le lai bio ngu cha re bia. Uba ta ka chi ma kai mi lemma kai mi pia ne bi. He tau kwe. Kona ka ro si bi ro akku ro ngu ni cha ma la. Uba ta ta kuku ti lai bi. Ta ne chok na ma ngu ni re. Nunya nyama na pu gu le nyu ne tau te lai do. Nunya nyama ka ta che shing doa ne bia. Bi ro da za za tong la re. Pio, padu le. Papi ta le. Anna me tau po. Adalo pio lai do uba ta ka. Napugo lawa ne shai te lai te. Nga ti bi, nga ti bi. Iba tau po ya. Turo mati lo lo mi ta be kono lai ba. Deno go nga maje na po. Maje na le nam lo to wa gua. Kali li ri wa gua. Ata yue le ngenge we shi cha ti ra. Nga pio ta lai mi hobi la. Mi le piano. Turo go lo ta ra le piano ting toano. Nunya ma ka kao nye piro a shi go shai cha doare pia. Turo le tiro ma angu ya doare. Tara ma mye iri ka tu ululu si cha ni a pia. Nguya ra mo lo shai tau shai ne mi re. จู่ๆพ่อพี่ตาเลยอุบาตาจู่กางหูแต่ป้าจีเนี่ยมีอะไรต่อมามิโนก็นักการสาเร่ยังเจนด้วยกับเบียร์ยาเลยเบียร์ยาไม่เลยเปล่าอุบาตาเลี้ยงกว่าเชน่ามาเป่าเนี่ยนี่อากาศบอกงาที่โน่เทน่ากว่าเอริเป็นมาเต้าปูเนี่ยกว่าเต้าปูอ่างเอาเปล่าเลยตัวมันนี่จะไม่ใช่ลูกคุณพี่ว่าสุรานะงาเลี้ยงคุณพี่ทาร์เลยตาน้าส่วนมิโนมันเส้นมันจะมาลงเนี่ยฮ่าฮ่าเกะยังเจนด้วยเราเลี้ยงคุณจะน่าบอกอุบาตายาคุณจะเลี้ยงคุณตั้งคู่กว
娘们说了，那当得买棉袄呢，你来留脚了是棉被瓜，没事没事，没留脚呢嘿。好给吧，五八达，就买他来吧没。这都忙的嘛，东要来西来，我来下了马路，在街上对面表奶毛。提到嘛，哎你应该刚刚努来嘞。阿姑来着，把你老太路的老毛你咋嘞？就来毛毛呢，应该刚刚面上脱皮了。西他路嘿，西他路个好比啦。娘们说有个熟悉的大通人没关，哎呀，路朋友表表了，朋友表嘞。咱呢，没路，宝鸡有地了没啦？地也宝边，宝鸡也就等于姐妹好。哎，阿里宝鸡那没不路偏啦，得说来要明地的啦。阿皮没了就来刚刚来没嘞。这个罗宝鸡说啦，就在阿达等天老鸡的路吧。就那硬硬离开了个地坑呢，都来宝。特别没都得用龙牙宝鸡被烤啦，就都地得开了个宝鸡被烤家那边。这个硬硬冬里那冬个，都没那多那个来多嘞，那多多多呢，地包起来呢。娘们这边阿妈帮米的嘞，刷边我要到都隔壁一家的皮皮，鸡哪哪瓜，不老鸡的来孙，俺是的哪个皮哪啦？对焦鸡的孙来抓着你呀喂，但呢乌麦鸡呢都也不瓜，乌麦鸡明明来多嘛，说个说个没见那路路差哪嘞？乌麦鸡嘞，隔里木没地路手边边当门呀啦不瓜，哎罗嘛边地边哦，那个单边撇多啦，都隔壁一家那个单撇多边没，只讲撇开那个得要弄个地多啦木路。宝鸡宝鸡的口音，阿里那边对暖了不呀？阿皮表了嘛，就来这一来了嘞。他讲地讲宝鸡来没那边八路偏南打来路没人，低的路路么低的路路江岸的偏南不呀？表得鸡得鸡是的啦，阿皮要穿水果两件来的，就进来着路的要热的也呀，都过着的看嘛嘛面部，但阿皮要就过面上皮皮嘞，就来洗的表问他哪个呀？第六个穿的刚好穿被问哪嘞？阿穿刚好年龄上的皮不呀？第六个就讲，太公在嘛，太婆那样差别来着。都讲阿皮什么问太那边，阿皮讲对差几别了。毛英个就没明白不？皮也讲你拉话嘞。秃噜讲表演，就那讲你打不讲你拉给哪边屋嘞？你打这东西人那边直播，那我是那样把给啥西路来挂？第六话屋嘞，就那那边个看忙嘛，就那讲为啥两个来你也弄个这样吧？阿皮讲表示现在这个难治嘞，
จู่ๆก็เลยเปลี่ยนเปลี่ยนไล่มีเลยจ้ะแต่ได้ใส่ใส่ตัวในจังเนี่ยนั่นไม่ลาดูเนี่ยเอาอะไรเข้ามาก็เสียบอยู่เลยจันโอที่ว่ากูไล่อะไรจังยังกันหรอจันโอกูรันเจนเซนตะกูเจนเมจังโอแต่จิ๋วลาบีอ่ะตีเบบีไม่ได้ยังขนาดวะพ่อเจนเซนยาวาเลยมองยังอุลี่อะไรจู่เปลี่ยนทำยังหรอมาหัวใจเจนเซนเลยน้าพี่รอที่ว่ากูที่ใครเสียเมจินเซนเลยส่วนอุลี่ก็คุยไม่อยู่ไหนบุจันโอเจนเมจินเซนอ่ะที่ว่ากูบ้ามาอันนี้ยังไม่พิวา
Bhavana Sipya Yame Jinsen to Kupya Lo, Makaune Jinsen Mahudaro, Dichabawe Uli. Apia Bamma Bioene, do we wait we need it? Say when Sadora Karo took Babya. Shogazo Mosurago, Sayan Sane, do you got? A shame mona, Tigay Yarimola. Kemanga Sabiore. A Kuro Jo Yan Dijanide, Shogazo Mobalu Jemesura, Tiano Melibia. General Gemma Gale, do you amam hobau? Do you I an alpaca? Pale you a how take a? Yang means you see my Gemma ba Uli. Ulia di Loki is only good day to a nam leva maui. Tabi me erin yang means in a pale you a caro, namezu shire. Uli am a pit and am a pia, two pure tie the boba maui. Shavare Uli, general gong season tavare. Tasway Uli got dasia jam shivagua. Eri kamanga loite nabiro person he told it ya. General lake yara kale Uli sima akuni damu babe. The cuaro, general erin yang means he on margins and jayame. Lane Tayago, Denazan, or season beba. Di to a late and on we long now be mava. Kemangang, we will shoot a bureau of pissu, lambi rebia. Jolese take an ill like you to a gila dong, we got don yan ivashire. A bigger adding with don yago, Kemang Bago, Bian don po be like barri. Uliro drago lare ede, Uliroa, chewing we would down shire, monya. We diria, pios yamalovao. Kemanga pisa gao jar on nika gap yon nebia. Tabi me let you tali ba ulia. Not a general down so ze at a cougar, she did ya. อะไรก็เราไม่เปลี่ยนคำสุขก็จะน้องจินเซนจินยี่ตะกุกุเต็งซังตัวลูตีตัวเรศุยี่อุลิโรอันนี้เนี่ยจะน้องกังกังมมมตะจูปีเซจนาบาเวอภิมยานากาตะมิวเปลี่ยนตัวเลยจ้ะน้องตัวกังยี่ไรเดที่ตัวกับผู้ชายมันรู้บ้างมั้งยี่ตะเกลูเปลี่ยนอะไรที่สุดอุลิโรกงสิเซนปีมาบ้างทิ้งวิโกมายูเปียเซเน่ถ้าส่วนจะน้องจะนี่ไรทำไมปู่ปู่เชี่ยปู่ปู่ลูตีเอาลูบาร์เอุลิกาชัวตาริเดกาตะยาวยาโกอะไรดาวินชาทับีบ้างทิ้งวิโอเลอะไรลูปีไรเซ
kemau yo cokok moji lebya. Taro si ta cakuk kemau. Kemia jansi ambil luda malai do. Cok kemia go kuni bimebya. Api garo an oni bong yare. Cok gale tam yu kaysa suin tay si wun saram ho la. Api yale cok si go tini chene kong ni laite. Kong mi mau yin. Mau yin lu atamia go horiga uli ya tau piyo wa. Tua kuni bimebya. Kemau ga cokok piong jine. Tane diga nongji na meka. Cok na meka ro piong ni ro bau bia. Cokok daya longa ro ala gang lu kore. Kemia le di lu kopo. Alla gang suwa la. Kemau ga piong yine gong yite. Nau to pipa gu jibi. Chanaro ditaka si yin ao miyami tene uli ya. Alla sura masu ma gang mayo malo me bia. Yaswa piya rao ma alay alay di ta pite. Yusi ma di ta ma puyne mo la. Piya shen jendong na gale alay alay lansin lu kore. Yusi ma bribra lansin mo la. Tiyo atay na me gang ro gong ni bibia. Masu ma gang alay alay pite alla gang ni tui ni bibe. Kemau ga dhammin piyo ra la chokko miyao piyo ra la ra ma tiwe me. Chokka ra dwa ji pilu bo bia. Biro ngwi tong ya gu lan yu bi ikka chiu te lai ta po. Mao yin le ki yi ban la yo po. Nya le mo chok ni bi so ro. U li ro ee ma danya te lai po. Sha wa re u li ro ani jen jen ni wao me. Ma ho ta we mao yin ya. U li ro ee ngu a miye ee de re a wen twa shi ro. U li ro ani ne ba ma ma tu wao. Ke ala ka. Ee de dwe piya gan shi ma ee po bian sen bi lai ba. Biro du a du tamin sa cha ra po. Chok le a pi piyo re dan piyan sen bi lai ya re. Biro a mi piyan bi de tamin wai ma chok du a du du tamin sa cha ra po bia. Api yaro inga lwi ne meisa bhi ni apo. Chow le pasan ya thare miyana ne. Ami cha thare cha ta shui piyong cha kali u. So ne kha bhi ro. Go ke mao ya bagay ne o kha te bhi lai ta po. Ha ni bong zi la gong ya. Sa bap ya go ke mao ya. Chow mi la ya sa bhi yin kham ya jwa ga niyong piyan cha ma ma ho po. Ma ho bao la gong ya. Chow ka tata lo pe sa ra bia. Go ke mao bio ro ma chow le tato a na toa ra. Ami yaro chow go. Tho ta miya sao ni ne chi bhi ro. Go ke mao sa me bagay u ate piyan le bhi lai ta po bia. Goke mao ka sa tao biro piyan shikore bia. Piyan shikora ka le atan ni atan ta ne shikora. Tanay na nay lao jare bia. Nitaare po bi amyari wini di ra. Goke mao ye pong mantarango piyo ame soy no ata ka kalan la bia. Asya ka ro chong lao be. Go long go triya le chong ne khasan sen ma be bia. Tabi me tu ga ro. Weta sa ra tan tan piyan bia. Chi lai ta ne u turo gang shou pao de po bia.
จุดว่ามอมอเป็นแบบนี้ไอ้ตัวนั่นเรามาตัวก็ไม่ไอ้ที่อยู่เปล่าแต่ยังทายในเรื่องเปล่าแล้วตอนนี้มันน่าตามมาเรียนเตี้ยกูเข้ามาก็จะกูเป่าดูทางการบีทงเตี้ยเนี่ยดูจ้าเลยก็ทักให้ตาเปล่าเปล่าเพื่อนเลยอยู่ห้องสุราจุดว่าตอนนี้มาตัวเวเนียมหกละตัวท่านนี่เลยอยู่ห้องจิ๋วมันเอาเวลีเวลีเพียรอะไรเปล่ากูก็เลยเข้าห้องสุรามองเนี่ยเปล่าเปล่าอยู่ห้องจิ๋วเลยแล้วมาแต่เช้าเลยแต่ลงแต่งจีเรนเองจะจีเรนสิเลยไปเปล
xiao yo bia. Ai nyang men ji ga jao tu apho ma pyo ne, jao tu apho ye aphi raw ma mmin mi lai de nyang men ji bia. Lu le pyo ja na ga raw phat le ywa ti ga de ga shi ni ke de su be bia. Apin ji ga tat tan a ne 200 law ni ni shi bi bo. Akai khat de ga bi ko pyan ka pyo tat twa ra bia. Akai ji ri de totaw ji ni da. Tacho akai nwe so yin mie ji ko thi lu ni ni be. Nyang men ji ga nyang mo sait de le ja ni ya be bo bia. Ari a ko win twa lai da ne saing bi e ni raw ra. Ko ke ma ga ari nyang men ji o tong pat pat de. Chogo le tu na ka ni lai khan pi raw tu nin shao twa pi ya ne. Ta la ma anat law pao tu ne pao pi a ya pi khan lai da bo bia. Nyang mie pen si a na ka ni kat pi tabat pat de. Pa sa ga le phaya sa ri yot de. Nyet da ri pu ni ya bo bia. Chong na thong ji ya ta law do. Di a yei ma ni ye na na bwa wi na bwa ri o. Nyet da ya khan pi raw phe sha ni ya be. Chogo le pao tu ne lai pao da bo bia. Di chay ma be nyang men ji ta pin long ka. Ta pian pian ne luk la ba li o. Ko ke ma ga chogo ji bi o. Bama ma chao ne anlat ka. Chog ta yang long si de. Kamiya go duro jama piu naimu. Siwa inta bae bae miro koke mao ka thong mao dwe go jok bao taare te go piu te le bia. Nao do ari siwa inga ni epiyan bae chi li li nga lan la akwa ma nao da bae tep bae bi thong san tai si taare. Nao sao no nyang minji ete kai nye song niya lao ma tep bi ro te bae bae te. Di lo ne si tong te bae bi bi bo bia. Ala gao. Mi me taa ma ka atuin siwa nga ka lue lu batu ma ma win yao. Mi le ma win yao kwa. Mi nga ro epiyan si ne ale si de go win kwen si de. ถ้าส่วนทั้งเมียนปู่บูจ้าเราอยู่เปล่าทั้งเมียนเอาดาวเนตเทไปรออเลสีไว้เนี่ยอดุนสีเนี่ยแกเนี่ยเนี่ยมาทักเกะตาอยู่กูเลยที่ได้ไม่ทักเกะเจ้าลูกเชียงสีเด็กกันเนี่ยเล่นเล่นไม่รู้ไรไม่เข้าไปละท่านเนี่ยเจ้าก็ทั้งเมียนก็ตั้งเนี่ยตั้งเนี่ยไปปู่ยามาละกูเข้ามาก็เข้าเนี่ยเด้เจ้ากูว่าตีลาชูไล่ไปสระยันนี่จะทราบว่ามันรู้เราอุลละกาวปีอัดทั้งเมียนลาปู่เองแล้วมันได้ไปงูเวลลาปู่วะยันนี่จะเอาอย่างที่น้ากูมาล
ชาวบ้านก็ซื้อหม้อกะไปลูจีอะไรเลยเปล่าเจ้าเปล่าเปล่าไหมเจ้าเลี้ยงปัญญาเรื่องตัวว่ามันทำจะมาเอาเจ้าเสงาเราเลี้ยงไปไหมเจ้าบุกเราไม่เลี้ยงบุกยาชาวก็ซื้อหม้อเจ้าบุกส่วนยังสองอาบ้าตีหลานลงยาเลยพยายามจะยาลงยาเลยเปล่าเปล่าเป็นนอตเตอร์ลูซาร์เลยขนาดเดียวซาลูไม่เอาเปล่าเจ้าส่วนยังเตอร์ลูซาร์ล่ะเส้นที่จอบีฮะที่จะเช่นนี้เดี๋ยวโดนมันเลื่อนรับอยู่เจ้าก็เราตาส่วนติดใจจ้าถ้าเปล่าเปล่า ชาวกระทรวงมอสุราจะกู้จีเรียกกระทรวงมินจีวิชลาลอยู่ราบีบ้างที่รอชาวกระทรวงริกาอัตางาซาเรตุมันใจผู้บ้างอันนี้แน่นอนเลยลูกสุรีเจ้าเล่เจ้ากูเจ้านั่นจีไรไม่ตีเลยชาวดีรอกูเข้ามังกาเปียวเน่ผู้บ้างที่รอนั่นลูกไม่เอาเลยขมยาลูกอัตารีนี่ไรซาเนี่ยนั่นดีรอกระทรวงเรียกมาแก่ไหนเอาอันนี้เนี่ยยาเลยลูกสุราที่ได้หนออันนั้นแค่ลูกพยายามเลยเสียเปียวบ้างผู้บ้างปีรอกูเนี่ยยิ่งจะปานไหนเนี่ยชาวกระทรวงชี้ยังยังไป อาจจะติดตากูตัวเชียร์เลยเปล่าด้วยแต่เมียยังไม่งายยกกระสุนได้งูเจ้าลงไม่ยาวรู้เรื่องรู้เปล่าเปล่ารู้ใจตัวใจท่าสายกูเนี่ยตีจวนบุเรตัวโป๊กเห็นปูยงตัดเดี่ยวหมดละจ้ารู้เหตุเจ้าเลยตะขาจอมบุบีอาจจะบอกว่ากายยกกระสุนเนี่ยตัวเนี่ยตาผาตัวบุรอไอ้ที่ลูกกูยกกระสุนก็สองสาวเชื่อสูบผิวหนีรับยาโก้เข้ามังกรเขาเนี่ยเดียบยาน้องสองเชื่อการอ่อนยิ่งสองโมเลนด่าเนี่ยพยายามอายุผิวยาเลยพยายามกูนอริโก้เข้าตะทางเราปวายาเล
ก็รอเนี่ยย้อนย้ายอ่ะเช่นเช่นเดียวกันปุ่นเนี่ยละอ่ะท้องบารมีก้าวเห็นกูยันเนี่ยเอาเนี่ยกูยังไม่ย้ายเนาะสักเชียสักเชียเนี่ยไม่ย้ายเนาะนั่นสักคนเนี่ยบอกว่าเดี๋ยวเนี่ยจริงๆเสียบ้างตัวยาเสียใจลุ่มอ่ะป้ามาไม่ทุ่มเต็มเนาะจริงๆมาเอาบุญลุ่มแต่ไม่ได้เนี่ยพี่ยังไม่รู้อ่ะเด็กยังจะมาว่าเรื่องมันเลวแบบแต่เนี่ยกูเข้ามังก็อากูมาสั่งเจ็บบุญละเจ้าเจ้าหน้าลีกันใช่ไหมแต่ข้าเจ้าเนี่ยเ
ကျောင်းမှာပဲစကားပြောတဲ့ကလန်လန်ကနေလာတာမတင်လူတသားကြီးလမ်းဆောင်ရင်လည်းစကားပြောတာမျိုးပေါ့နောက်တော့စကားတန်တွေက
ဟိုးညောင်မဲအပြန်ပတ်အပြန်စီးနာကနေကြာနေရတယ်ဗျအကောင်ထဲတော့ဘာမှမမြင်ရအောင်နောက်တော့စကားတန်တွေကမာလာတယ်တောက်ကောက်တန်တွေလည်းပါတယ်ဗျခဏကြာတာနဲ့ကြောက်ခဲတွေစီးဝိုင်းထဲကိုပြန်ပြီးတော့ဝင်လာတာပဲဗျကြောက်ဖြစ်ကြောက်လို့ဘာလို့ရမှမသိဘူးကိုခမောင်ကအတွင်းစီးထဲမှာနေတယ်အလက်ကောင်ဘာမှမကြောက်နဲ့အလေစီးထဲတာနေဒီကြောက်တုံးတွေကမင်းကိုမထိဘူးကြုံလဲယုံတော့မယုံဗျကိုခမောင်ကမျက်လုံးမိပြီးတော့ဖျားစာရွတ်တယ်နောက်တော့မြစ်တာပို့နေရပေါ့ဗျထူးလေထူးဆန်းနေပြကြောက်တုံးတွေကအရှိန်နဲ့ပြန်လာပြီမဲ့အလဲစီးနဲ့ထိတယ်ဆိုရင်ပဲတဖုတ်ဖုတ်နဲ့မြေကိုပြုတ်ကြတာမသိရင်အုတ်တိုင်းကြီးတစ်ခုကာထားတယ်လို့ပေါ့ဗျာအလဲစီးကိုထိမှန်သွားနဲ့အနောက်ကိုပြန်ကန်ပြီးတော့အပြင်စီးမှာပဲကြာသွားတော့တာကျုပ်ပြန်အံ့ဩလို့မဆုံးပါဘူးဂဲနဲ့ပြစ်တာ5မိနစ်လောက်ပဲကြာမယ်ဗျဂဲရယ်ဆိုရင်စီးဝိုင်းထဲမှာဖွေးသွားတာပဲဗျာပြီးရနဲ့အားလုံးရက်ပြီးတော့ငြိမ်ကြသွားတယ်ကဲလက်ကခမားလေးပြန်တော့ကျုပ်တရားမှတ်ရအောင်မယ်ဖယံကတော့ရအောင်မယ်ဖြစ်ဖြစ်ပါမလားဗျကျုပ်ပြန်ရမှာတော့ခက်လန့်လန့်ဗျမတော်လို့ကျုပ်ကိုခဲနဲ့လိုက်ပေါင်နေဘယ်နဲ့လုံးမလဲခဲကခမည်းကိုပေါက်တာမဟုတ်ပါဘူးဗျသူတို့ကကျုပ်ကိုဖျက်ချင်လို့လာကြတာဗျစိတ်သာချခမည်းကိုဘာမှမလုပ်စေရဘူးကျုပ်လဲကြောက်ကြောက်နဲ့ပေါက်တူးထမ်းပြီးတော့ပြေတော့တာပဲဗျဥပဒါရောကစိုးမော်ဆိုတာကိုသိသလားမင်းရလေကွာမသိတာကြာနေရပဲအခုကျုပ်တို့ရွာကိုလူတယောက်ရောက်နေရဲ့ဗျသူကရောကစိုးမော်လာကျင်နာတဲ့ဥပဒါကမျက်မှောင်ကျုံရင်တို့ရွာမှာရုပ်ကစိုးမော်ကျင့်လို့ရတဲ့တပည့်မှမရှိပဲကွာဟုတ်တယ်ဥပါသာကျုပ်ပြောတာစုံအောင်နားထောင်ပါဦးကျွတ်တို့ရွာဆိုပေမဲ့ဖက်လက်ရွာဟောင်းကညောင်မင်းကြီးအောင်မှာကျင့်နေရဗျဒီတော့မှဥပါသာကကောင်းတဆက်ဆက်ညိနေအဲ့ဒါအောင်သွားရင်ဘာဖြစ်တယ်လဲဗျရုပ်ကစိုးကစောင့်ရှောက်တယ်ပေါ့ကွာစိုင်းရစာလို့ပေါ့မင်းလိုချင်တာအကုန်ဖြစ်တယ်ကွာငါကြားဘူးတာကတော့မြေကြီးကိုကောက်ပြီးရွှေဖြစ်စေဆိုရင်တော့အဲ့ဒီမြေကြီးကရွှေအစ်စ်ဖြစ်သွားတဲ့ဟာစွန့်လိုက်တာဗျဒါနဲ့မအောင်မြင်ရောဟာဒါတော့မင်းရဲ့လူသွားမေးကြည့်ပေါ့ကွာငါကဆုံးမယ်ဒီအထက်လမ်းပညာတွေကိုသိပါမလားဒါပေမဲ့ငါစိတ်ထက်နေရတခုတော့ရှိရကွာဘာရောဗျတို့ရွာဟောင်းထိတ်ကတပ်ပင်ကြီးကမကောင်းဘူးကွာနော်လူတွေအဲ့ဒီတပ်ပင်ကြီးအောင်မှာတည်ခဲ့တာလည်းမနေဘူးမင်းဖိုးခစ်တုံးကဆိုရင်ရွာထဲမှာတော်လိုင်းတမားရှိတယ်ဆိုပြီးအဲ့ဒီတပ်ပင်ကြီးမှာတွဲလောင်းကြီးချိတ်ဆွဲပြီးတော့တက်ခဲ့ကြတာကွာငါမေပြောဦးတာကလည်းဟိုရင်ခစ်တုံးကမင်းပြင်းမင်းတန်တင့်တဲ့လူတွေကိုဆိုရင်ပိုက်တွေခွဲပြီးတော့ဥရီထုတ်ပြီးအဲ့ဒီတပင်ကြီးရဲ့ပင်စီမှာမတိမရှင်ပြစ်ထားကြတာဆိုပဲချုပ်တောင်ကြောချမ်းလာပြီဗျာအေးကြောက်ရင်တော့အဲ့ဒီနားကိုမသွားတာကောင်းမဟေးအလက်ကောင်းရင်မရတော့ဗျာအခုဆိုရင်ချုပ်ကနေတိုင်းသွားရတော့မှာဘာလို့လဲဆိုတော့သူ့ကိုထမင်းပို့ဖို့ချုပ်ကတောင်းဝန်ယူလိုက်တာဟုတ်ဥပဒါပုံကိုကြည့်ရတာတော်တော်စိတ်ပြတ်သွားတယ်ပုံပဲဗျာမင်းကတော့ကွာဒီလိုအန်ဒီရဲ့များတဲ့အလုပ်ကိုမင်းကဘာလို့လုပ်တာလဲကွာမင်းတော့နော်အဲ့ဒီဆက်ဆက်ဆော့ဆော့စိတ်ကြောင့်မင်းတနည်းနောင်တရလိမ့်မယ်ကွာဒါဆိုရင်လည်းဥပဒါကဲပေါ့ဗျာတခုခုဆိုရင်ကျုံမှာအားကိုးစရာဥပဒါကြီးရှိရမဟုတ်လားမင်းကတော့ပြောလေကဲလေပါလားကွာကျုံလည်းဥပဒါစီကနေပြေးထွက်ခဲ့တာပေါ့ဗျာအဲ့ဒီကိုခင်မောင်အတွက်တောက်ရည်ကိုအစ်တတလုံးရဲ့တောက်ရည်ခွက်ရဲ့စီစဉ်ပေးရတယ်ပြီးတော့ထမင်းပကံတွေပါရီပေါ့ဗျာမနေ့တိုင်းကျုံကတောင်းတလုံးကိုထန်ရေတပုံးကိုဆွဲပြီးတော့သွားတာပဲဗျာရေအိုးကိုရေးလဲပြီးတော့တောက်ရည်အစ်တဖြည့်ပေါ့မနေ့ရပို့ထားတဲ့ထမင်းတောင်းကိုသိမ်းဒီနေ့စာအတွက်အစ်တထဲပေါ့ဗျာအမေကလည်းစေတနာကောင်းပါတယ်ထမင်းကိုနှစ်ယောက်စာနှီးပါကိုထည့်ပေးတာဗျ။ဟင်းကတော့တက်တက်လွတ်ပေါ့ဗျာ။မိုးရင်းဆိုတော့အသီးရွက်ပေါ်တာနဲ့ဟန်ကြတာပေါ့ဗျာ။ထမင်းပို့ပြီးပြန်လာတိုင်းလဲအဖေကကျုပ်ကိုအမြင်မိတယ်ဗျ။သူကတကြီးဆိုတော့လည်းအမြင်လေးလာနေရပေါ့ဗျာ။ဒါကြောင့်လဲကျုပ်ကိုထမင်းပို့တာဝန်ပေးထားဖြစ်မယ်ဗျ။ဒီလိုနဲ့ဆယ်ရက်လောက်ကြာပြီးတော့ကိုခင်မောင်ကကျုပ်ကိုစကားမပြောတော့ဘူး။သွားရင်လည်းလက်ဟန်ချီရန်နဲ့လှုပ်ပြတာ။နောက်ပိုင်းကျတော့ကျုပ်ကိုလှည့်တော့မကြည့်ပဲနဲ့တရားပဲမှတ်နေတော့တာ။ကျုပ်လည်းလှုပ်ရှားရှိရာလှုပ်ပြီးခက်မြင်မြင်ပြန်တာပေါ့ဗျာ။တရက်တော့ကျုပ်ကထမင်းတောင်းကလေးထမ်းပြီးပြန်လာတော့ကာလာသားကိုမြင်ကကျုပ်စီကိုပြေးလာတယ်ဗျအလက်ကောင်မင်းရဲ့ဘိုးတော်ကစီးဝိုင်းအပြင်ကနေမထွက်ဘူးဆိုကွာအောင်မဲကိုမြင်ကစိတ်ဝင်စားနေရလားဘိုးတော်မဟုတ်သေးပါဘူးဗျအခုမှကျင့်စဉ်ကျင့်တော့မှာဟိကွာငါတို့ဒီလူကိုလူလိန်လို့ပဲထင်တယ်လောက်ပြန်ပြီကဲပြောပါအောင်ကွန်မြူနစ်ကိုမြင်ကဘလို့ထင်တော့လဲကိုမြင်ဆိုတဲ့လူကအရင်ကကွန်မြူနစ်အလန့်နေလူငယ်အဖွဲ့တွေဝင်ဘူးတယ်ဗျဒီတော့ဒီလိုအဖြစ်တွေကိုသိမယုံဘူးအရင်ကဆိုရင်တရေတော်ယုံတာမဟုတ်ဘူးတရေကသူ့ကိုနဗန်ချင်းလိုက်တော့မှယုံသွားတာမဟုတ်လားဓာတ်ကမင်းရှိမှဟန်ဆောင်နေရလေဖြစ်နိုင်တယ်မင်းကွယ်သွားတော့မှစီးဝိုင်းနေကထွက်မယ်ဆိုရင်ရောကိုမြင့်ကတော့ခက်ပြီဗျာအတွင်းစီးတဲ့ကကိုမထွက်တာဗျာဒါဖြစ်ငါမင်းပဲသူချိပါတိပေါတော့ဘယ်မှာပေါက်တယ်လဲဒီလိုမှကျုပ်လည်းတွေးမိသွားတယ်ကိုခင်မောင်တကယ်ပဲအပြစ်မထွက်ဘူးလားချိပါတိပေါရောစီးဝိုင်းထဲမှာပဲလောက်တာလားဒါဆိုရင်ရောရုပ်ကစိုးကကြိုက်ပါမလားကိုမြင့်ကကျုပ်တွေးဝေးသွားတာကိုကြည့်ရင်ငါတော့မယုံဘူးကမင်းကိုတမင်တက်တက်ကြောက်အောင်ပြောပြီးတခုခုကြက်နေတာလို့ငါထင်တယ်ပြီးတော့ရွာတဲ့လူတွေကလည်းပြောနေသေးတယ်ဘာပြောလို့လဲဗျ
အဲ့ဒီညောင်ပင်အောက်မှာတတိကြီးကရွှေဦးမြုပ်ခဲ့တဲ့ဆူပဲကွာဒါကမြလာရှာတာလားကျွတ်ရက်မှာပုံမြင်လို့ဖြစ်နေရွှေဦးကိစ္စလည်းရှိသေးတယ်ဗျအရန်ချမ်းသာတဲ့တတိကြီးတယောက်ကအဲ့ဒီညောင်ပင်အောက်မှာရွှေဦးတောင်လုံးမြုပ်ခဲ့တယ်ဆိုတော့ပုံမြင်တစ်ခုရှိတယ်တချို့လဲသွားရှာကြတယ်တွေ့တော့မတွေ့ကြဘူးဒါပေမဲ့ကိုမြင့်ပြောလည်းဖြစ်နိုင်တယ်ဗျဒီတော့ငါတို့တရက်လောက်သွားချောင်းကြမလို့ကွာသွားချောင်းလို့တကယ်စီးအပြင်းမထွက်တော့ဘူးဆိုရင်တော့ဟုတ်တာပေါ့မင်းမရှိရဲ့ချိန်သူဘာလုပ်တယ်လဲဘာကြံနေတယ်လဲဆိုတာငါတို့သိရမှာဖြစ်မယ်မလုပ်ပါနဲ့ကိုမြင့်ရငါကတော့လုပ်မယ်ဟာဦးတယုတ်ကြီးနဲ့တောင်မှလောင်းကြီးစားကြီးဖွင့်ထားပေးပြီဦးတယုတ်ကြီးကလည်းမင်းလိုပဲအပြစ်မထွက်ဘူးဆိုတော့ရှုံနေတဲ့ကွာငါကတော့မယုံဒီတော့ငါတရက်လောက်သူမသိအောင်သွားဆောင်ကြည့်မယ်ကွာဒါတော့ဗျာသူမထွက်လေခင်ဗျားကထွက်တယ်ဆိုပြီးပြောရင်ဘယ်နဲ့လုပ်မလဲအလက်ကောင်ရငါတို့လည်းတွေးထားပြီးသားပါငါရဲ့ဖိုးသားရဲ့ကြောကောင်ရဲ့သွားမယ်ကွာသူမသိအောင်လို့အသာချောင်းကြမယ်တောင်ရစလုံးဆိုတော့မယုံကျင်စရာလည်းမရှိတော့ဘူးပေါ့ကြောကောင်ကဦးတယုတ်ကြီးဘက်ကဆိုတော့လေနှစ်ဖက်မြမြတတပေါ့ကွာကျုပ်လည်းအတော်သိကျင်သွားတယ်။ဒါဆိုရင်လည်းလုပ်ပြ၊နေုံပြ။ကျုပ်လည်းစောင့်ကြည့်ကျင်သေးတယ်။ခင်ဗျားတို့ပြောတာများဟုတ်နေမလားပဲ။ငါတို့ကတော့သိချပြီးသားပါ။အလကားဗာကျင်စင်းမှလာကျင်တာမဟုတ်ဘူး။ညောင်မင်းအောက်ကရွှေအိုးကိုလာရှာတာပဲဖြစ်မှာကွာ။ဒါဆိုရင်ဘယ်နေ့စောင့်ကြမလဲပြ။လက်ပြန်တဲ့ဘက်ကဆိုရင်လာကြွယ်ပြီးမဟုတ်လား။အဲ့ဒီနေ့စောင့်ကြမယ်။မင်းရောလိုက်မလား။လိုက်မယ်ပြ။ကျုပ်ကိုလာခေါ်နော်။စိတ်ချစမ်းပါ။ဒါနဲ့ဒီလိုစီးဝိုင်းနဲ့ကထွက်ရင်မင်းငါဘယ်လောက်ပေးမလဲ။90ပေးမယ်ပြ။ဒါနဲ့မထွက်ဘူးဆိုရင်ရောဒါလို့ဆိုရင်တော့မင်းလည်းဥတယုတ်ကြီးဆိုင်မှာအဝတောက်ပေါ့ကွာစိန်လိုက်လေဗျာကျုံနဲ့ကိုမြင့်တို့လည်းချင်းချက်လောက်ပြီးတော့အိမ်ကိုပြန်ခဲ့တယ်ဗျာနောက်နေ့သမင်းသွားပို့တော့ကျုံလည်းမတင်ငါဘူးဖြစ်နေတယ်ကိုခင်မောင်ကကျုံလာတော့မှကမန်းကတန်းတမလင်ခွေထိုင်ပြီးတော့ဖះစာရွတ်နေတော့တာကျုံကဟိုးအဝေးကလေးကလှမ်းကြည့်လာတာဆိုတော့မျက်နှာပေါ့ဗျာအတွင်းစီကိုအကဲခတ်လိုက်တော့လည်းချီးပုံနေပါရပါမှမတွေ့ဘူးနေ့တိုင်းလည်းသမင်းစားတယ်လူကလည်းအလွန်ဆုံးအောက်နိုင်လာ၃ရက်ပေါ့ဗျာအခု၁၀ရက်ကျော်နေတာတော့ခြေတပုံမှမရှိဘူးဆိုတော့ဇီးဝိုင်းတဲ့ကမထွက်ဘူးဆိုတာတိတ်ယုံချင်စရာမကောင်းတော့ဘူးပေါ့အပြင်ထွက်ပြီးတော့ခြုံထဲမှာများအခင်းသွားသလားမသိတာ哦ကျုပ်လည်းအဲ့ဒီနေ့တော့ကိုခင်မောင်လှည့်လာမယ့်ချိန်ထိထိုင်ဆောင်နေလိုက်တာဗျာကိုခင်မောင်ကနိုင်ဝမ်းလောက်ကြာတော့မှကျုပ်ဘက်ကိုလှည့်လာတယ်။အော်အလက်ကောင်မပြန်သေးပဲ哦ကျုပ်မင်းစရာရှိလို့ပါဗျာခမားကျင့်စဉ်ကျင့်နေရဘဲချိန်နေရောက်နေပြီလဲဆိုတာအဖေကကျုပ်ကိုမေးနေပြီဗျာကိုခင်မောင်ကပြုံးနေနဲ့လက်ဝါးကိုဖြန့်လိုက်တယ်။ညောင်ရက်တရက်လောက်ချပြီးပါရုပ်ကစိုးမင်းကြီးဒီချိန်မှာညောင်ပင်ပေါ်ကလူကြီးလက်တော်ဝန်းထက်ကြီးတဲ့ညောင်ရွက်ရင်းရဲ့စိမ့်စိမ့်ကြီးကသူ့အလိုလိုကြွေးကြလာပြီးတော့ကိုခင်မောင်လက်ပေါ်ကိုတင်သွားပါလျော်ဗျာကိုခင်မောင်ကထမင်းတောင်းကိုလှမ်းကြည့်ပြီးတော့ထမင်းတောင်းလာခဲ့ဒုတိယစီးနဲ့အတွင်းစီးအနားမှာချထားတဲ့ထမင်းတောင်းကသူ့အလိုလိုရွှေ့သွားပြီးတော့အတွင်းစီးတဲ့ကိုဝင်သွားတယ်ဗျာကိုခင်မောင်ထိုင်နေအနားရောက်တော့မှရက်သွားတာကိုခင်မောင်ကထမင်းတောင်းတွေကိုလက်နိုင်ပြီးတော့ထမင်းတွေခူးထည့်တယ်ပြီးတော့ဟင်းတွေပုံထည့်တယ်နောက်ပြီးတော့ညောင်ပင်ကြီးကိုမောကြည့်ရင်ရောကစုံမင်းကြီးကိုစားဥစားပြလှူဒန်းဌာနပြုတ်သွားတဲ့တုံးဆောင်မှာအဲ့ဒါလိုပြောပြီးတော့ညောင်ကိုင်းတစ်ခုပေါ်ကိုတင်ပေးလိုက်တာပဲဗျာညောင်ကိုင်းပေါ်မှာထမင်းကအသာလေးတင်နေတာဗျပြုတ်ကမကြောက်ဘူးကျုပ်ပြင်အံ့ဩလို့မဆုံးဘူးအချိန်တွေကတော့ကောင်းနေပြီအလက်ကောင်ဒီတိုင်းဆိုရင်၁၈ရက်ပြည့်ရင်ပြည့်ပြည့်၂၈ရက်ပြည့်ရင်ပြည့်ပြည့်ကျင့်စဉ်အောင်တော့မှာပါလို့ဦးလေးကိုပြောလိုက်ပါကျုပ်သာကျင့်စဉ်အောင်ရင်ရောမမေ့ပါဘူးနောက်ပြီးတော့ဦးလေးတို့မိသားစုလည်းမမေ့ပါဘူးအထူးသဖြင့်ကတော့မင်းကိုမမေ့ပါဘူးအလက်ကောင်ရင်ကိုခင်မောင်စကားကြတော့ကျုပ်လည်းဝမ်းသာသွားတာပေါ့ဗျာ။ဒါနဲ့မနေ့ကပို့ထားတဲ့ထမင်းတောင်းအဟောင်းပိုက်ပြီးတော့အိမ်ကိုပြန်လာခဲ့တာပေါ့။ရွာကိုပြန်ရောက်တော့ကျုပ်လည်းအဲ့ဒီအကြောင်းလေးကိုကိုမြင့်လူကိုပြောပေမဲ့သူတို့ကမယုံပါဘူးဗျာ။ကျုပ်အပူပြောတယ်ပဲထင်ကြတာ။အေးပါလက်ကောင်ရ။လာကွယ်ညာရောက်တော့ငါတို့အကောင်လုံးမျက်ဝါးထင်ထင်မြင်ကြရမှာပေါ့ကွာ။ပရိသတ်များရှင်။နောက်ရက်ဒီမှလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။အခုတက်ဆက်ပေးခဲ့တဲ့ဇလန်းလေးအခန်းဆက်ကိုလည်းစောင့်မျှော်ပြီးတော့နားဆင်ပေးပါအောင်ရှင်။